Okay TBH Labs ကြိုဆိုပါရစေတချို့လူတွေရဲ့မျက်နှာကိုပုံစံအစားထိုးပြီးတော့တပုံစံနီးပါးတူအောင်လို့ပုံစံပြောင်းပေးနိုင်တယ်ဆိုတော့ Deepfake နည်းပညာအကြောင်းကိုကျွန်တော်တို့ TBH Labs မှာဗီဒီယိုလုပ်ဖူးတယ်ဆိုတော့တကယ်လို့ Deepfake ဆိုတာဘာလဲမသိရင်ဒီဗီဒီယိုမကြည့်ခင်ဒီကျွန်တော်တို့ comment ထဲကဗီဒီယိုလေးကိုတစ်ချက်သွားကြည့်ဖို့အကြံပေးခြင်းတယ်အဲ့ဒါအရင်သွားကြည့်လိုက်ကြည့်ပြီးသားသူတွေကတော့ဒါမှမဟုတ် Deepfake ဆိုတာဘာလဲသိပြီးသားသူတွေကတော့ဆက်ကြည့်လို့ရပါတယ် Okay ဆိုတော့အဲ့ဒီ Deepfake တွေကကျွန်တော်တို့ပြောခဲ့သလိုပဲအရင်ကတည်းကတဖြည်းဖြည်းပို့ပြီးတော့ကောင်းလာတယ်ပေါ့နော်တော်ရုံနဲ့အစ်စ်လား Deepfake လားအဲ့ဒါကိုလုံးဝသိဖို့မလွယ်တော့ဘူးအဲ့ဒီအပြင်မှာမှ तू ကဘယ်တစ်ချက်ကလည်းသွားစားလဲဆိုတော့အရင်ကဗီဒီယိုမှာပဲလုပ်လို့ရနေပြီးတော့အခုဗီဒီယိုကောလိုမျိုးဓာတ်ရိုက်ပြောလို့ရတဲ့ live တွေမှာပါဒီ Deepfake ကိုသုံးလို့ရလာတာတော်တော်လေးကိုကြောက်စရာကောင်းတဲ့အနေအထားတစ်ခုဖြစ်လာတယ်ဆိုတော့အဲ့ဒါတွေရဲ့အကျိုးဆက်တွေကဘာတွေဖြစ်မလဲအဲ့ဒါကိုလက်တလောဖြစ်သွားတဲ့ကိစ္စတွေနဲ့အတူတူကျွန်တော်တို့ဒီဗီဒီယိုလေးမှာပြောပြမယ်တိတ်မကြခင်လပိုင်းလောက်ကပေါ့နော် Deepfake ကိုသုံးပြီးတော့ Kiev မြို့တော်ဝန် Vitali Klitschko ကျွန်တော်ပြောမယ်ဆိုရင်တော့ဟိုအတန်ထွက်အမှန်ကိုပြောနိုင်မှာမဟုတ်ဘူးဆိုတော့စာလေးပဲကြည့်လိုက်ရသူ့အယောင်ဆောင်ပြီးတော့လူတစ်ယောက်ကဒီ Europe ကမြို့တော်ဝန်တော်တော်များများနဲ့ online ကနေပြီးတော့သူက video meeting တွေလုပ်တယ်ပေါ့နော်အဲ့ဒါကိုတော်တော်များများမရိပ်မိခဲ့ကြဘူးဘာလဲမြို့တော်ဝန်နဲ့စကားပြောတဲ့အချိန်ကြတော့မှပဲအဲ့ဘဲကဒီစစ်ပြေးဒုက္ခတွေကိုယူကရိန်းကိုစစ်မှုပြန်ထမ်းမှုခေါ်ချင်တယ်လို့ပြောတော့မှတန်တရားဝင်ပြီးတော့ဂျာမနီကယူကရိန်းတန်အမတ်ကိုလှမ်းပြီးတော့ဆက်သွယ်ပြီးတော့မေးလိုက်ခါမှလိန်စီတွေပေါ်ကုန်တယ်ပေါ့နော်ဆိုတော့ပြောချင်တာကတကယ်လို့ဒါအဲ့ဘဲကပေါက်တက်ကရတွေမပြောဘူးတန်တရားဖြစ်စရာအပြုတ်အမူတွေမလုပ်ဘူးဆိုရင်ဗီဒီယိုကောမှာတော့အတုလုပ်ထားတဲ့ Deepfake လားတကယ်အစ်စ်လားအဲ့ဒါကိုသိနိုင်ဖို့ chance တော်တော်နည်းတယ်အခုတိသွားတဲ့အချိန်မှာလည်းဘသူကဝင်လောက်သွားတယ်ဆိုတာလက်သေးအပေါ်မနေဘူးဆိုတော့အဲ့ဒီအချက်ကိုကြည့်လိုက်ခြင်းအပြင် Deepfake တွေကအရန်မြန်မြန်ကိုတိုးတက်လာတယ်ဆိုတာသိနိုင်တယ်အရင်ကဖြစ်ခဲ့ဘူးတဲ့ Deepfake ဗီဒီယိုတွေကိုကြည့်လိုက်လို့ရှိရင်တူတော့တူတယ်ဆိုပေမဲ့ဒီလှုပ်ရှားမှုတွေရှိနေလို့ရှိရင်ဒီခေါင်းနဲ့ကိုယ်နဲ့ဂျားထဲမှာတိတ်ပြီးတော့မတိကျတဲ့ဒီ imperfection လေးတွေပေါ့နော်ဟိုနားနည်းနည်းဒီနားနည်းနည်းလေးတွေရှိတယ်အတုဆိုတာကိုသိစေနိုင်လောက်တဲ့အနေအထားဖြစ်နေသေးတယ်ဗျာအရင်ကအခုလက်ရှိကကြတော့ဒီ real time video call တွေမျိုးမှာတော့မှဒီ video ကြောင့်တန်တရားဝင်တာမဟုတ်ဘဲနဲ့စကားပြောနေတဲ့ပုံစံနဲ့မှတန်တရားဝင်တာဆိုတော့တော်တော်ကြီးကျန်းလာပြီစကားပြောတဲ့ပုံစံဆိုတာနော် technical ကိုပြောတာမဟုတ်ဘူးသူစကားပြောတာမူးမမှန်ဘူးသူရဲ့အပြုတ်အမူကိုပြောနေတာ Today we are launching an investment project that is working right now if you see this video. Absolutely everyone can earn in it. Everything is very simple. နောက်တစ်ဖြစ်ရတစ်ခုက Deepfake ကိုသုံးပြီးတော့ဒီ cyber crime တွေပေါ့နော် internet ပေါ်ကပြစ်မှုကျူးလွန်တာတွေအများကြီးရှိလာနိုင်တယ်လို့ပြောတယ် cyber security ဘိုင်းမှာအရေးကြီးတဲ့ data တွေကိုပြန်ပေးဆွဲတယ်ဆိုတဲ့ဒီ ransomware ပေါ့နော်အဲ့ကောင်တွေကနာမည်ကြီးပေမဲ့တကယ်က business တွေကိုဥတီပြီးတော့တိုက်ခိုက်တဲ့ဒီ business email compromise ပေါ့ BEC လို့အတူကောက်ခေါ်တယ်အဲ့တိုက်ခိုက်မှုတွေကကုမ္ပဏီတွေကိုဆုံးရှုံးနေတာပိုများစေတယ်လက်ရှိမှာလည်းအဲ့ဒီ BEC attack တွေကြောင့်တစ်နှစ်ကိုဒေါ်လာဘီလီယံနဲ့ချီပြီးတော့ဆုံးရှုံးနေရတယ်လို့ research တွေကပြောတယ်ဆိုတော့ BEC attack ဆိုတာကိုလွယ်လွယ်ပြောပြရမယ်ဆိုရင် hacker တွေကဒီ boss ရဲ့ email account တွေကို hack ပြီးတော့လှမ်းယူလိုက်တယ်ပြီးတော့အဲ့ဒီကုမ္ပဏီကဝန်ထမ်းတွေကိုငွေတွေအများကြီးလွှဲပေးဖို့အတွက် email ကနေလှမ်းခိုင်းတယ် email မှာကဒီပတ်စံကအခုချက်ချင်း urgent လို့တာချက်ချင်းမလွှဲလို့ရှိရင်စီးပွားရေးညှိနှိုင်းတဲ့ကိစ္စတွေကလွတ်တော့မယ်အခုလွှဲပေးပါဆိုတဲ့ပုံစံမျိုးပြသေးတာပြီးတော့အဲ့ဒီကိစ္စကိုဘယ်သူမှတော့မပြောနဲ့ဒါလျှို့ဝှက်ရမယ့် business deal အဲ့ဒါမျိုးထည့်ရေးတယ်ဆိုတော့ဝန်ထမ်းဘက်ကလည်းပို့တဲ့ center ကဒါ boss စီကလာတဲ့ email ဆိုတော့ယုံပြီးတော့ငွေလွှဲလိုက်တယ်ကျွန်တော်သာဆိုလည်းယုံမိမှာပဲအဲ့ဒီအနေထားမှာ secret business deal ဆိုတော့သူများကိုလည်းတွားပြီးတော့တိုင်ပင်လို့မရဘူးတွားပြောလိုက်လို့ရှိရင်ကိုကလုတ်ပြုတ်သွားမှာဟုတ်ဆိုတော့ဒီဟာကတော်တော်လေးပြီးကြည့်တယ်ပေါ့နော်အဲ့လိုနဲ့ပဲရှီရှန်လိန်ပြီးတော့ပေါ့နော်တဲယောက်ကတန်တရားဝင်လာပြီဆိုတဲ့အနေထားကိုရောက်လာပြီဆိုရင်အဲ့လိန်တဲ့ကောင်ကငွေလှဲဖို့အတွက်သုံးတဲ့ဘဏ်အကောင့်ကိုပိတ်ပြီးတော့လစ်သွားပြီဆိုတော့အဲ့လိုမျိုး BEC attack တွေကအောင်မြင်လေးရှိတယ်ဆိုပေမဲ့မအောင်မြင်တာတွေတော့အများကြီးပဲဒီ boss ကရုတ်တရက်ပတ်စံလွှဲခိုင်းတာကိုတန်တရားဝင်တာတို့တယောက်ယောက်ကိုမေးလိုက်ပြီးတော့အစ်စ်မဟုတ်မှန်းအတီးပြုတ်လိုက်နိုင်တာမျိုးတို့အဲ့ဒါမျိုးတွေကဖြစ်နိုင်တယ်ဒါပေမဲ့ဗျာတကယ်လို့ hacker တွေကသာ Deepfake ကိုသုံးပြီးတော့ခင်ဗျားရဲ့ boss အယောင်ဆောင်ပြီးတော့ငွေလွှဲခိုင်းမယ်ဆိုရင်ဘယ်လိုနေမလဲလူတို့များများတော့ boss ရဲ့မျက်ခွက်ကြီးမြင်လိုက်ပြီးဒီသူ့ကိုဗီဒီယိုကောမှာကြည့်လိုက်ရပြီဆိုလို့ရှိရင်တော့ဘာမှထပ်ပြီးတော့တန်တရားဝင်နေတယ်တော့မလို့တော့မထင်ဘူးကုမ္ပဏီတော်တော်များများရဲ့အုပ်ချုပ်ရေးအဖွဲ့ဝင်တွေလူကြီးတွေသူတို့တွေကဒီကုမ္ပဏီ website တွေ event တွေ media တွေမှာစကားပြောကြတာမျိုးရှိတော့အဲ့ဒီစကားပြောနေတဲ့ video တွေကိုရှာပြီးတော့ Deepfake ကိုသုံးဖို့အတွက်အတူကို train ပေးဖို့ပေါ့နော်အဲ့ဒါလည်းမခက်နေဘူးဆိုတော့တကယ်လို့သာ hacker email hack ဝင်နေတဲ့ zoom meeting လုပ်မယ်ဆိုပြီးတော့ link ပို့ Deepfake ကိုသုံးပြီးတော့ငွေလွှဲခိုင်း
လောက်လာပြီဆိုလို့ရှိရင်တေးကြတယ်ဝန်ထမ်းအယောက်100မှာအယောက်80ဒါမှမဟုတ်90လောက်ကတန်တရားဝင်မှာအခုလက်ရှိအချိန်မှာပဲဒီ scammer ဒါမှမဟုတ် hacker တွေပေါ့နော်သူတို့တွေက artificial intelligence ကိုသုံးထားတဲ့အတန်ပြောင်းတဲ့ voice changer software တွေသုံး boss အတန်ပြောင်းပြီးရင်ဖုန်းဆက်ငွေလွှဲခိုင်းအဲ့ဒါမျိုးတွေရှိနေပြီဗီဒီယိုသာဆိုလို့ရှိရင်တော့ပြီးရောပဲဗီဒီယို call ကိုပြောတာဗီဒီယိုပို့တာတော့မဟုတ်ဘူးနောက်တစ်ခုက hacker တွေအနေနဲ့ဒီ deepfake ကိုသုံးပြီးတော့လျှို့ဝှက်ရမယ့် personal information တွေကိုကင်ရတဲ့ဒီ work from home IT support အလုပ်တွေကိုရှောက်လာနိုင်တဲ့ပြဿနာအဲ့ဒါကို FBI ရအောင်မှသတိပေးထားတယ်စဉ်းစားကြည့်ဗျာတကယ်လို့သာကုမ္ပဏီတစ်ခုကအဲ့ဒီအလုပ်ကို hacker ကရသွားရင်သူ့အနေနဲ့ server ရောခက်ခဲ hack စရာမလိုဘဲနဲ့သူများရဲ့ personal info တွေအကုန်ရသွားပြီဘယ်လောက်ထိလွယ်လဲတစ်ချက်ခုနှစ်ချက်ပြတ်ပတ်စံတော်ရသေးတယ်နော်မလုပ်လေးရတာတော့အဲ့ဒါနဲ့ပတ်သက်လို့ FBI ကဒီ deepfake နဲ့အစ်စ်ကိုဘယ်လိုခွဲရမလဲဆိုတဲ့အကြံပေးချက်တွေသတိပေးထုတ်ပြန်ချက်တွေပေါ့နော်အဲ့ဒါထုတ်ပြန်နေတာရှိတယ်အဲ့ဒီမှာဗီဒီယိုကနည်းနည်းလှုပ်နေတယ် word ဖြစ်နေတယ်ဒီခေါင်းလှုပ်တာနဲ့ကိုယ်လှုပ်တာနဲ့နည်းနည်းလေးလွဲနေတယ်ဒီမျက်နှာနဲ့နှာခမ်းလှုပ်ရှားမှုကထပ်တူမကြဘူးဖြစ်နေတယ်ဒါမှမဟုတ်အတန်ကတော်တော်လေးကွာနေတယ်အဲ့လိုမျိုးတွေကိုလည်းသတိထားဆိုတာမျိုးပါတယ်ဆိုတော့နောက်ပိုင်းမှာ online meeting တွေကိုသုံးပြီးတော့ဆုံးဖြတ်ချက်ကြီးကြီးတွေချတော့မယ်ဆိုရင်တော့မှဗီဒီယိုကောထပ်ပို့ပြီးတော့စိတ်ချရတဲ့အတည်ပြုဖို့အတွက်နီလန်ပေါ့နော် authentication method တွေလိုလာလိမ့်မယ်အခုလိုမျိုးအိမ်ကလုပ်တဲ့ remote working တွေခေတ်စားနေတဲ့ခေတ်မှာ boss ကိုယ်တိုင်ကဗီဒီယိုကောကပြောတာတော့မှမယုံတော့ဘူးဆိုပြီးဖြစ်လာတာတော်တော်လေးတော့စိတ်ညစ်စရာကောင်းတယ်ပြောရရင်မြန်မာနိုင်ငံမှာတော့လက်ရှိအခြေအနေကဒါမျိုးဖြစ်နိုင်ဖို့ခဲနေဆိုပေမဲ့တဖြည်းဖြည်းနဲ့တော့ဒီဘက်ကိုရောက်လာမှာပဲလူလိမ်တွေဆိုတာလည်းတဖြည်းဖြည်းနဲ့မြင့်လာမှာပဲဗျာဆိုတော့သတိထားလိုက်ရင်တော့မမှားဘူးလို့ထင်တာပဲဘယ်လိုပဲဖြစ်ဖြစ်နောက်ပိုင်းကျလို့ရှိရင်ဒီလိုပဲနီလန့်ရှာပြီးတော့ကာကွယ်လာကြတယ်လူအများကြီးကလည်းဒီလို deepfake တွေနဲ့ဒီလိုလိမ်ညာ scam တွေလုပ်လို့ရလာတယ်ဆိုတာသိလေအဲ့ဒီ attack ကိုကာကွယ်ဖို့အတွက်လုပ်ဖို့လွယ်လေပဲမှတ်မိတယ်မလားဒီ website အတုတွေသုံးပြီးတော့ password ပြန်ရိုက်ခိုင်းတဲ့ phishing link တွေပေါ်လာကစားလူတွေအများကြီးဝင်မိတယ်ဒါပေမဲ့အခုနောက်ပိုင်းလူတွေကနှက်လာတယ်ဆိုတော့အဲ့လို phishing တွေလုပ်ဖို့အတွက်မလွယ်တော့ဘူးပဲပြောတာမဖြစ်နိုင်မဟုတ် OTP နဲ့ scam လုပ်နေတဲ့ဟာတွေ CVV နဲ့ scam လုပ်နေတဲ့ဟာတွေအများကြီးရှိသေးတယ်ဆိုတော့ဒီလို awareness video တွေအများကြီးလုပ်ပေးနိုင်မယ်ဆိုရင်လူတွေအများကြီးကလည်း aware ဖြစ်လာမယ်ဆိုရင်အထိုက်လျောက်တော့အနေနဲ့အများကာကွယ်နိုင်လိမ့်မယ်လို့မျှော်လင့်ပါတယ်ဆိုတော့အဲ့ဒီအတွက်ကိုအဲ့ဒီ course ကိုခင်ဗျားတို့ကကူညီချင်တယ်ဆိုလို့ရှိရင်လည်းဒီ video ကိုတက်အားအနေနဲ့ share လုပ်ပေးသွားလို့ရပါတယ်ခင်ဗျားတို့ရဲ့ဒီမြင်ယူဆချက်တွေကိုလည်းအောက်က comment တွေမှာဝင်ရောက်ဆွေးနွေးခြင်းခုံပေးသွားလို့ရပါတယ်ဒီနည်းနည်းများနေပြီ okay နောက်နေ့မှတွေ့တော့ပေါ့